ပါခင်ဗျာပုံစံဝဲလမ်းညောင်းကနေပြန်လဲကြော်ဆိုလိုက်ပါတယ်တငေရှင်းမြအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပြန်လဲမြဝေပေးသွားမှာတော့တငေရှင်းမြအားလုံးမင်္ဂလာပါကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီဖေဘုတ်မှာဆိုလို့ရှိရင်လဲတော့အများကြီးလူသုံးလာတာတွေ့ရပါတယ်အဲ့ဒါကြောင့်မို့အသုံးများတာလဲတွေ့ရပါတယ်ကျွန်တော်စီမှာလဲလာမေးကြတာပေါ့နော်ကဲတငေရှင်းမြအားလုံးမင်္ဂလာပါဒီလူမျ
တွေ့တာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်စီမားလေးလာမေးကြတာပေါ့เนาะအဲ့ဒါကြောင့်မလို့ကျွန်တော်ပြန်လည်မျှဝေပေးလိုက်ပါတယ်တငယ်ချင်းများအားလုံးမင်္ဂလာပါအဓိကလိုအပ်တာတော့ဒီဆိုပွဲပေါ့เนาะဒီဆိုပွဲကိုဗီဒီယိုဖိုင်ရဲ့လမ်းအောင်မှာတစ်ခါတည်းထည့်ပေးထားမယ်ဒီကနေ့တော့ယူလိုက်ပါလုံးလေးကိုကျွန်တော်ကပြန်လည်မျှဝေပေးမယ်เนาะကဲတငယ်ချင်းများအားလုံးမင်္ဂလာပါဗီဒီယိုဖိုင်လုံးနေမစခံလေးကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေအောင်ဇာတ်တမ်းလေးကိုတစ်ချက်နှိပ်ထားပေးပါဘေးနားကခေါလောင်းလေးပါပြောင်းထားပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေနေ့ပညာတွေမိတ်ဆွေတို့တငယ်ချင်းတို့စီကအမြင်ပဲရောက်လာအောင်เนาะကဲဦးပြပြောနေတာကြားတယ်ကျွန်တော်အဓိကလိုအပ်တာတော့ဒီဆိုပွဲပဲဒီဆိုပွဲကိုဗီဒီယိုဖိုင်လမ်းအောင်မှာတော့ယူလိုက်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးဖြူနေတဲ့ပုံတွေကိုကိုလိုကာလာရုံစုံလေးနဲ့ကျွန်တော်ဘလိုယူမလဲဆိုတာလေးကိုပြန်လည်မျှဝေပေးသွားမှာပေါ့နော်โอเคဒီမှာဆိုလို့ရှိရင်ရောဒါကဆိုဖို့ရဲ့သဘောတရားလေးတကောသူကလုံပြပေးထားတယ်ဒီမှာကြက်လိုက်ပါဒီမှာဖြူအောင်လေးเนาะဒါဆိုရင်ကာလာရုံစုံနဲ့ကျွန်တော်ဖြစ်သွားမယ်ဒီကောင်လေးကကောင်းလာတော့ကျွန်တော်ကြုံညာတယ်မဝင်ဘူးကိုစိတ်ကျဲပုံလေးတွေကိုလောလောလို့ရတယ်โอเคကျွန်တော်ပိုက်ထားလိုက်မယ်โอเคအဲ့ဒါဆိုရင်ကိုရဲ့တက်ပုံလေးကိုပထမအဆုံးယူမှာဖြစ်တဲ့အတွက်ဒီမှာအပေါ်နားလေးမှာတက်ပုံလေးနေရာကိုနှိုင်းလိုက်โอเคအဲ့ဒါဆိုရင်ပထမအဆုံးကျွန်တော်ဒီပုံလေးကိုကျွန်တော်လောပြလိုက်မယ်เนาะဒီပုံလေးဟာသူရောင်လေးပါဒီမှာเนาะခဏစောင့်နေလားအောက်မှာသူစာကြောင်းလေးတွေပို့ပြီးရင်ကျွန်တော်ဒီမှာเนาะအဲဖြစ်ပြီဆိုတော့ကျွန်တော်ကာလာရောင်စုံလေးနဲ့ကျွန်တော်ဖြစ်သွားမယ်ဟုတ်ပြီเนาะဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်နေပြီအဲ့လိုပဲကိုကျက်နေတဲ့တက်ပုံလေးတွေကိုကျွန်တော်ယူမယ်ဆိုလို့ရင်လည်းအဲ့လိုပဲအဲ့ဒါဆိုရင်ကျွန်တော်ဒီပုံလေးကိုယူလိုက်မယ်ဒီမှာချစ်တာပါဒီမှာကာလာရောင်စုံလေးတွေနဲ့เนาะအဲနောက်ထပ်အယောင်လေးတွေကိုလည်းကျွန်တော်ပြောင်းလိုက်ရတာတဘောဝအလားအယောင်လေးဖြစ်သွားတာပေါ့ဒီမှာကြည့်ပါเนาะဒါဆိုလို့ရှိရင်ကျွန်တော်ဒီမှာနေအောင်ရှင်းလင်းနဲ့လှပါတော့ဘောเนาะဒါပေမဲ့ဒီချက်လှတဲ့ပုံစံလေးတစ်မျိုးပြောင်းလိုက်တာပေါ့ဒီမှာကြည့်လိုက်ပါဒီကောင်လေးလည်းပေါ်လှတာပဲဘောเนาะဒါကာလာယုံစုံလေးတွေသူကပြောင်းပြေးတာပေါ့เนาะတော်တော်လေးမိုက်ပါတယ်ကျွန်တော်လည်းတော်တော်ကြိုက်တာပေါ့เนาะဒီမှာကြည့်ပါဒီကောင်ဆိုလို့ရှိရင်လည်းလှတာပေါ့เนาะလှတော့ဆိုပေမဲ့လည်းကျွန်တော်ဒီမှာဗီဒီယိုပိုင်းနဲ့ဒီဆုပ်ဝင်းနဲ့လောက်လိုက်လို့ရှိရင်ကလာယုံစုံအနေထားလေးဟာတမျိုးကောင်းသွားတာပေါ့ဟုတ်ပြီနော်ဒါဆိုရင်နောက်ထပ်ကျွန်တော်တပုံလုံးမယ်နောက်ထပ်တပုံလုံးကြည့်ပေါ်တော့သဘောတရားလေးတွေဆိုပေါ့โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီကလာယုံစုံလေးတွေနဲ့ကျွန်တော်ကမကြိုက်ဘူးအဲအဲ့လိုမျိုးတဘောအလှတရားတွေနဲ့ကျွန်တော်ကြိုက်တယ်ဆိုရင်ကျွန်တော်ဒီဆိုးပွင့်နဲ့ပြောင်းလိုက်ပါဒီမှာကျင်တော့ဒါဆိုလို့ချင်းကျွန်တော်သူတို့လောက်ထားတဲ့တပုံလေးဒီပုံလေးကိုကိုတရားသဘောအတိုက်ယူမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပြောင်းလိုက်ပြီဆိုတာနဲ့ဒီမှာเนาะအဲဒီလိုမျိုးကာလာယုံစုံလေးနေတဲ့သဘောအတိုက်ကျွန်တော်ဖြစ်သွားမှာဖြစ်တယ်เนาะโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကိုကျွန်တော်တင်တော့မယ်ဆိုလို့ရှိရင်ပထမတော့ကကျွန်တော်ဒီလိုမျိုးပေါ့เนาะโอเคနောက်တစ်ချက်ပြန်ဆုံးမယ်ဆိုရယ်အဲဒီပုံလေးကိုကျွန်တော်ပထမအဆုံးကျွန်တော်ဥပမာเนาะတင်ပြမယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီအဖြူရောင်ပုံလေးကိုကာလာယုံစုံလေးနဲ့ကျွန်တော်ယူလိုက်ပြီဆိုတာနဲ့ဒီပုံလေးကိုပုံလေးကိုတိမ့်မှဖြစ်တဲ့အတွက်အပေါ်တောင်းနာလေးကဆက်သုံးစက်လေးကိုနှိပ်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာဆေးလေးကိုနှိုင်းလိုက်ပေါ့နော်โอเคဒါဆိုလို့ရှိရင်ဒီလိုပြပေါ်လာမယ်တငေးရှင်းတို့မှာညီလေးညီမတို့မှာကိုဖုံးထဲမှာဖုံးမမူရီစတိုထဲမှာဘေးနေရာမှာတိမ့်မှလည်းသူကတခါထမ်းမိတာပေါ့နော်ကျွန်တော်ကဒေါင်းလုံးနေရာနှိုင်းမှာဒေါင်းလုံးနေရာမှာဒီတက်ပုံခုနလောက်လဲတက်ပုံလေးကိုတိမ့်ပါပြတဲ့တက်ပုံလေးနေရာကိုနှိုက်လိုက်အောက်မှာပြီးလို့ရှိရင်ကျွန်တော်ဒီမှာဒေါင်းလုံးနေရာလေးကိုနှိုက်လိုက်ပြီဆိုတော့အောက်မှာဆေးလေးကိုနှိုက်လိုက်ဒါဆိုလို့ရှိရင်အခုနကျွန်တော်ပို့လိုက်တဲ့ဒီတက်ပုံလေးဟာကျွန်တော်ဒေါင်းလုံးဆိုတဲ့ file လေးကိုကျွန်တော်ရောက်သွားမှာဖြစ်တယ်ဟုတ်ကဲ့ okay အဲ့ဒါဆိုရင်ကျွန်တော်ဒီချက်သွားကြည့်လိုက်မယ်ဒီတက်ပုံထဲမှာကျွန်တော်ခုနဒေါင်းလုံးဆိုတဲ့နေရာလေးမှာနော် okay အဲ့ဒီဒေါင်းလုံးနေဆိုတဲ့နေရာလေးကိုကျွန်တော်ပို့လိုက်တယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာကြေးလိုက်ပါဒီမှာเนาะနောက်ပုံပြည့်သွားပထမတော့ကျွန်တော်လောက်ထားတဲ့ပုံလေးတွေပါဒါသဘောဝါလာလေးเนาะဒီကောင်လေးကတော်တော်လာပါတယ်ကာလာယုံစုံလေးတွေပေါ့เนาะโอเคဒီဘက်မှာဆိုရင်လည်းကျွန်တော်ကြေးလိုက်ပါโอเคကာလာယုံစုံနဲ့ကျွန်တော်ဖြည့်သွားတာပေါ့เนาะကဲတငင်းရှင်းများအားလုံးမင်္ဂလာပါဒီလောက်ဆိုရင်နားလေသဘောပေါက်မယ်လို့ထင်ပါတယ်တကယ်လို့နားမလဲတာမရှင်းတာရှင်းရင်လည်းဗီဒီယိုပိုင်းရဲ့ comment အောက်မှာရေးထားခဲ့ပါကျွန်တော်ပြန်လည်ရှင်းပြပေးပါမယ်ဒီဗီဒီယိုပိုင်းလေးကိုအားအဆုံးကြည့်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်